ဇူလိုင်လ၁ရက်နေ့ဟာ Hong Kong ကျွန်းကို Britain Colony လေးယောက်ကနေ တရုတ်ပြည်မှကြီးလက်အောက် လွှဲပြောင်းပေးခဲ့တဲ့ 24နှစ်ပြည့်တဲ့ နှစ်ပတ်လည်နေ့ဖြစ်ပါတယ်။ ပုံမှန်တိုးတက်ပြောင်းလဲလာခဲ့တဲ့ စီးပွားရေးအချက်အချာ Hong Kong မှာ ပြီးခဲ့တဲ့နှစ်အတွင်းတရုတ်အစိုးရက တင်းကြပ်မှုတွေနဲ့အပြောင်းလဲတွေကိုဇက်တိုက်လှုပ်လာခဲ့တာပါ။ ဒီကြောင့် VOA သတင်းတောက် Elizabeth Lee ပေးပို့ထားတဲ့ သတင်းကို ကိုကျော်ကျော်သိန်းက တင်ပြပေးပါမယ်ရှင်။ အပြင်ပိုင်းကကြည့်ရင်တော့ Hong Kong ဟာ အာရှရဲ့ အဓိက စီးပွားရေးအချက်အချာ နေရာတစ်ခုဖြစ်ပေမဲ့ လွန်ခဲ့တဲ့ 24 နှစ်အတွင်းအပြောင်းလဲတွေအများကြီးဖြစ်ခဲ့ပါတယ်။ Hong Kong ကို Britain Colony လောက်ကနေ တပြည်ထောင် 12 ခုအယူဆနဲ့အုပ်ချုပ်တဲ့တရုတ်အစိုးရလက်ထက် 1998 ခုနှစ်မှာလွှဲခဲ့တာပါ။ အဲဒီနေ့ကခေါင်းကြီးသတင်းစာကို အခုအချိန်ထိ တင်ထားသူကတော့ Anna Chong ပါ။ It was like a landmark time at that moment. အဲဒီအချိန်ကတော့တကယ်ကိုအချိန်ကြီးထူးခြားအချိန်ပါပဲ။ Hong Kong ကို တရုတ်ပြည်မှကြီးနဲ့ပြန်ပေါင်းပြီးတော့ ဒီမိုကရေစီစတန်ဘိုးတွေနဲ့ကမ္ဘာလုံးဆိုင်ရာစတန်ဘိုးတွေအားလုံးရှိလာအောင်ဆောင်ရွက်သွားနိုင်တဲ့အခွင့်အလမ်းကောင်းတစ်ခုဖြစ်ခဲ့တာပါ။ဒါပေမဲ့လည်းဟောင်ကောင်ရဲ့ဒီမိုကရေစီတန်ဘိုးတွေတရုတ်ပြည်မှကြီးအပေါ်မလွှမ်းမိုးနိုင်ခဲ့ပါဘူး။စန့်ကျင်ဘက်ပြောင်းလဲမှုသာဖြစ်ခဲ့တာပါ။အကြီးမားဆုံးအပြောင်းအလဲကတော့ပြီးခဲ့တဲ့နှစ်အတွင်းတရုတ်အစိုးရကဟောင်ကောင်မ
ောင်ခွေဥပဒေကြမ်းကို2019ခုနှစ်ကပြဋ္ဌာန်းဖို့ကြိုးစားချိန်မှာဒါကိုစန့်ကျင်ကန့်ကွက်ကြတဲ့ဒီမိုကရေစီရဲ့တက်ကြွလှုပ်ရှားသူတွေနဲ့ရဲတပ်ဖွဲ့အကြားထိတ်တက်ရင်ဆိုင်မှုတွေလာနေချီဖြစ်ခဲ့တယ်လို့ဒီပြည့်ရက်တွေပြီးမှာပဲအမျိုးသားလူကြုံရေးဥပဒေကိုတရားဥပဒေကပြဋ္ဌာန်းလိုက်တာပါ1989ခုနှစ်က TMN ရင်းပြင်မှာဒီမိုကရေစီလိုလားသူတွေရဲ့ဆန္ဒပြပွဲတွေကိုတရားဥပဒေကနှိမ်နင်းခဲ့တဲ့နှစ်ပတ်လည်စုဝေးမှုတွေဒီနှစ်ပိတ်ပင်ခံရတယ်လို့အဲဒီလိုလှုပ်ရှားမှုအားလုံးကိုတားမြစ်လိုက်တာပါဘာကြောင့်တားမြစ်တာလဲဆိုတော့ကိုအကြီးတန်းရဲရရှိဒူးဖြစ်တဲ့လူကာဂိုင်းကအခုလိုပြောပါတယ် We have to improve along with the development ပြည်မျိုးမှုတွေနဲ့ဒီပုံမှန်ကောင်းမွန်လာအောင်ကျွန်တော်တို့လုပ်ရပါမယ်ဟောင်ကောင်ရဲတပ်ဖွဲ့အနေနဲ့ကတော့အများပြည်သူဘေးကင်းရေးနဲ့တည်ငြိမ်ရေးအတွက်ဘာပဲလုပ်ရလုပ်မှာပါပဲဒီမိုကရေစီရေးတက်ကြွလှုပ်ရှားသူအန်နာချောင်းကတော့အခုလိုပြောပါတယ် I feel that Beijing was losing face and they ပြုစုရနေနဲ့တိတ်ခါကြာနေတာကိုအ мян ဆုံးပြန်ပြင်တင်တယ်လို့ထင်ပါတယ်ဒီနှစ်တည်းယူကော့ဝဲဆန်ရဥပဒေတွေပြင်ဆင်ပြဋ္ဌာန်းခဲ့တယ်လို့ဟောင်ကောင်ရုပ်ရှင်တွေလည်းစိစစ်စစ်စစ်တာခံရတော့မှာပါအမျိုးသားလူမျိုးရေးဥပဒေကအစိုးရဆန့်ကျင်ရေးလှုပ်ရှားမှုမှာပါဝင်သူဘယ်သူကိုမဆိုပြုအစိုးရကအာဏာသုံးအရေးယူနိုင်တာဖြစ်လို့ဟောင်ကောင်မှာရောတခြားဒေသတွေမှာပါကြောက်ရွံ့ထိတ်လန့်မှုတွေဖြစ်အောင်ဖန်တီးထားတာလို့ဒီဘာကြောင့် Hong Kong Democracy ရဲ့လှုပ်ရှားသူ Francis Hui ကပြောပါတယ်။ Biggest change that I've seen is the self censorship. People start to delete အကြီးမားဆုံးအပြောင်းအလဲကတော့လူတွေကစိုးရိမ်စိမ်းနဲ့ကိုယ့်ဟာကိုယ်ထိစဉ်းစားလုပ်ကြတာပါ။တရားဥပဒေကိုဝေဖန်တာပဲဖြစ်ဖြစ် Democracy လှုပ်ရှားမှုကိုထောက်ခံတာပဲဖြစ်ဖြစ်သူတို့အရင်ကလူမှုကွန်ရက်ပေါ်တွေမှာတင်ထားတဲ့ post တွေကိုဖျက်လာကြတာပါ။တက်ကြွလှုပ်ရှားသူအများအများဖန်ဆီးခံရတာကြောင့်ပြည်ပကိုထွက်ပြေးသူတွေလည်းရှိလာပါတယ်။ဒီထဲမှာဟောင်ကောင်လွတ်တော်အမဟောင်းဘယ်ဂီယိုလျောင်းလည်းပါပါတယ် I feel that I need to leave or ထွက်ပြေးရင်ပြေးမပြေးရင်အန်ဒရယ်ဖြစ်တော့မယ်ဆိုတာခံစားရတာပါပဲလို့ဘယ်ဂီယိုလျောင်းကပြောသွားတာပါလက်ရှိအမေရိကန်ပြည်ထောင်စုမှာရောက်ရှိနေတဲ့ Chai Law ဆိုတဲ့ဟောင်ကောင်သားတူကလည်းအခုလိုပြောပါတယ်其他国家要愿意收留收留我们香港人ကျွန်တော်တို့ဟောင်ကောင်သားတွေကိုနိုင်ငံသားတွေကလက်ခံထားလို့ရှိကြပါတယ်ဟောင်ကောင်ကနေထွက်တင်ပါတယ်တင်မောမျိုးရင်အသက်ကယ်လေးရှိပါတယ်တင်မောနဲ့အတူလက်မြုပ်ဆရာမလိုပါဘူးအသက်ကလေးပေါ်တက်တင်ပါလေဒါပေမဲ့ဟောင်ကောင်သားတွေအတွက်သူတို့ဒီတော့ကိုစွန့်ခွာထွက်လာဖို့ကလွယ်တဲ့ကိစ္စတော့မဟုတ်ဘူးလို့ဝီကပြောပါတယ် I didn't want to leave and thinking the fact ကျွန်မအဲဒီကနေထွက်မလာချင်းခဲ့ပါဘူးထွက်လာပြီးရင်ပြန်လာလို့ရမှာမဟုတ်ဘူးဆိုတဲ့အတွေ့ရှိတယ်အဲ့ဒီအတွေ့ကကျွန်မကိုနှိမ့်ဆန်နေတယ်လို့ပါပဲဝီဟာခုတော့အမေရိကမှာရောက်နေပါပြီတခြားဟောင်ကောင်သားတွေလည်းဒီလိုပါပဲသူတို့ကတော့ဟောင်ကောင်ကိုတရုတ်ရဲ့မျိုးတစ်ခုဖြစ်မသွားအောင်ပြည်ပကနေလှုပ်ရှားမှုတွေဆက်လုပ်သွားမယ်လို့ပြောပါတယ် We belong to the land of Hong Kong and we are Hong Kong ဟောင်ကောင်မြေကကျမရဲ့မြေပါကျမတို့ကဟောင်ကောင်သားတွေပါဒီမြေကိုကျမတို့ပိုင်ဆိုင်ခွင့်ရှိတင်ပါတယ်ဟောင်ကောင်ဟာနေမြေတစ်ခုဆိုတာတည်းပူတယ်လို့ပြောတဲ့သူတွေလည်းရှိပါတယ် Don't miss Hong Kong because Hong Kong is အဆုံးရှုံးမှခံပါနဲ့ဟောင်ကောင်ဟာနေမြေတစ်ခုဆိုတာမျိုးတဲ့လူသားတစ်ယောက်လိုပါပဲတိုက်ပွဲမှာနေမြေဆုံးရှုံးရင်ပြန်တက်ယူလို့ရပေမဲ့လူတယောက်တည်သွားရင်တော့အသက်ပြန်ရှင်အောင်လုပ်လို့မရပါဘူး။ဒီဘရောက်ဒီမိုကရေစီရဲ့တက်ကြွလှုပ်ရှားသူဟောင်ကောင်သားတွေကတော့တရုတ်ပြည်မကြီးနဲ့မတူတမူထူးခြားမှုတွေရှိနေတဲ့ဟောင်ကောင်သားတွေနဲ့သူတို့ရဲ့ယဉ်ကျေးမှုတွေကိုထိန်းသိမ်းသွားနိုင်ဖို့လှုပ်ရှားမှုတွေဆက်ပြီးလုပ်သွားမယ်လို့ပြောကြပါတယ်ခင်ဗျာ။